my chappi raindrop tatri yarai anye so ga miss you nali ye loan ta chule ဒီမှာဝတ်တောင်းမှာဆိုတော့ဗောနော်ဝတ်စားတော့ငငယ်လေးရဲ့မှာမဟုတ်ဘူးတရားအတွက်တော့အရင်အေးပါဟိုအရင်ဟိုစဝေးရမယ်လို့ဟိုပြောတာမဟုတ်ဘူးတကယ်ရဲ့ပုံစံကတော့ဟိုမှန်ပြရတယ်ဟဲ့ရဲ့ဝတ်တယ်ဘူးကြီးတော့အဲ့ အဲ့ဒီကတော့ဒီမှာကျွန်မကလည်းလုပ်ရှိတယ်။ငယ်ကလာခုဆိုရင်ဒီရဲ့အလားတော့ရှိမယ်တဲ့။ဘုံဘောကလည်းပြောပါတယ်ဒီကောတော့ဟိုဗုဒ္ဓဘာသာလူမျိုးတွေရဲ့ဟိုမျိုးတွေအတွက်ဒီဘုံဘောကမှာအမျိုးသားဆိုရင်လည်းဘုန်းကြီးဝိတ္တာမျိုးတွေဆိုတဲ့တရားရှိဝိတ္တာအမြင့်မြတ်ဆုံးနေရာလူဘုံဘောရဲ့အမြင့်မြတ်ဆုံးနေရာကိုရောက်ခွင့်ရတဲ့အတွက် ဟိုဘယ်လိုပြောမလဲဟိုစိတ်နဲ့တင်ကြံသူတရားရဲ့ဟောပြီးတော့ဒီတရားလဲရှားရဲ့ဟောပြီးတော့အဲ့ခဲမှာလဲရဲရှင်လူကြီးရဲ့ဟိုလုံနိုင်တဲ့လောက်ကိုဟိုနေတိုင်လဲလုံးဖြစ်တယ်နောက်ပြီးတော့အဲ့အချိန်မှာဘာမှလည်းမတွေးဖြစ်ဘူးဘယ်လိုပြောမလဲဟိုဘုံဘုံတရားတွေကိုဒီသာလိုက်နားထောင်ပြီးဟောအဲ့တရားရှင်ကတော့နောက်တစ်ချိန်ကိုဆိုတာကတော့ဘယ်လိုပြောမလဲအလုံးတွေနဲ့ရောနောက်ဘုံဘုံဆိုတပင
ကြားထဲမှာတော့ဟိုယောဂီရောဦးရှင်နဲ့တရားဆန်းလေးတော့ဉာဏ်ရတယ်လို့တော့ဝင်မယ်လို့သုံးဖြတ်ထားတယ်ဟုတ်ဘာသာရေးနဲ့ဆက်ဆက်တဲ့သူပေါ့တော့ကြီးရလည်းဒီဗုဒ္ဓဘာသာကတော့ဟိုအရင်ကြီးဟိုအစိုးရဘာညာအလိုမရှိဘူးဟိုကိုလုံးတာကိုလုံးတဲ့ကံကိုကံပေါ့လေအလိုမျိုးပဲသုခါဆိုဟိုပြောရတယ်ဘုရားတော်ကဘုရားဟောတာမျိုးမီးတယောက်နေနဲ့ဒီကရှင်မှာဒီဘုရားမှာညသုံးနေရာကိုရောက်ခွင့်ရခဲ့အတွက်လဲဟိုစိတ်ထဲမှာပြင်းမှုမိဟုတ်အဲ့လိုသူကတော့လို့ဘုရားလည်းမခေါ်ဘူးတော့သူကသူပြောတယ်ဒါတည်းသာသမီးရမကွာဟုတ်လားကဲဘုရားတော့လောလောမခေါ်ဘူးတဲ့အဲ့မဲ့ခါကျတော့တော်တော်သက်ကနေထွက်သွားတယ်တော်တော်စားရကဆိုရတဲ့သူမစားပြန်တော့သူကြိုးစားနေတယ်သူချက်ချက်တော့ကြည့်ကြည့်ကြီးတယ်ဘုရားမဖြစ်ပါဘူးကတော့တော်တယ်သူရှိမှာပေါ့ဒါမဲ့လဲဘာကမှမပြောလိုက်ရည်ကိုအနာဂတ်တွေကတော့အများကြီးပဲပေါ့နော်ဒါပေမဲ့အနာဂတ်ကိုကိုယ်အောင်နိုင်ဖို့ဆိုတာလည်းဟိုပုံမှန်အရင်မှကြည့်ရကိုကြိုးစားမှုနဲ့ကိုကံပေါ်မှာလည်းရမ်းမှုကြည့်ရဆိုတော့ကိုဖြစ်တင်တာကတော့အများကြီးဖြစ်လာဖြစ်မလားဆိုတော့လည်းဒါကိုကြိုးစားမှုပေါ်မှာလည်းတက်ရောက်ပြီးဖြစ်တဲ့ကြီးအနေနဲ့ကြည့်ပြီးရတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်နန်းစာကိုအားပေးရတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ဆက်ပြီးတော့လာပေးပါဆက်ပြီးတော့လည်းချစ်ပေးပါလို့ဆိုတော့